อะไรเจซูชีเดဟုတ်ရလားမှန်ပါဗျာအေးအဲ့ဒါလို့အရက်ကဆရာကိုလည်းမေ့ထားလို့မဖြစ်ဘူးမရဘူးအရက်ကဆရာမေ့ထားရင်သွားပြီလေဟုတ်တယ်မဟုတ်လားမှန်ပါဗျာအေးဒါကြောင့်မို့လို့အရက်ကမူလဆရာကိုလည်းမေ့ထားလို့မရဘူးဥစဉ်တို့ရန်တော်တွေမှာတချို့တချို့ရှိတယ်တချို့ကောင်းလေးတွေကရှိပါတယ်ကုကေတော်တော်လေးတွေရှိတယ်အားတဲ့ငါဆရာကအလတ်တန်းတော်မအောင်ဘူးတဲ့ငါဓမ္မစရိယာရောက်နေပြီလို့ပုံကအဲ့ဒါလိုမျိုးလေးတွေရှိတယ်ဟုတ်ရလားအေးယောမပြញ្ញင်တော့ဘူးတဲ့ယောမလားနေရထရတာအင်မတဆင်းရဲတယ်တဲ့မြို့မှာပဲနေချင်တယ်တဲ့ကြည်နော်အဲ့ဒီမြို့ကိုရောက်ဖို့တဲ့အဲ့ဒီယောကမိဘတွေကသူတို့မရှိမရှိမယ်လေစုဆောင်ပြီးတော့လှူလိုက်ရတာကိုမမြင်ဘူးဒါဦးစင်းကမိဘဆရာသမားတို့ရဲ့ကျေးဇူးကိုမြင်စေချင်လို့ပြောပြတာဟုတ်လားမှန်ပါဘူးအေးအဲ့တော့ဦးစင်းတို့တက္ကရာကမတွေကမိဘဆရာသမားကိုဘယ်တော့မှမမေ့နဲ့သူတို့ရဲ့ဂုဏ်တွေကိုဘယ်တော့မှမပက်ပယ်နဲ့အမြဲမပြတ်မိမိစွန့်နိုင်တလောက်တတိယတိုင်ပူဇော်ပါဆရာသမားကိုလည်းအဝေးကနေလက်ဥကလေးကြီးပြီးတော့ပူဇော်တဲ့အနေနဲ့ရှိခိုးပေးပါဟုတ်ရလားမှန်ပါဗျာအဲ့ဒါဆိုလို့ရှိရင်ဦးဇင်းတို့တက္ကရာကမကြီးဘယ်မှာနေတယ်ပြောပါဗျာမပြောတော့တောင်မှနေတယ်တဘောပေါ်ရလားမှန်ပါတယ်အဲ့ဒါလို့မပြိုသောတောင်မှနေတဲ့ပုံကိုဒီဘယ်တော့မှမစင်ရဲဘူးမိမိရဲ့ဘုတ်ရှေ့ဘုတ်ရှေ့ဘုံရှေ့ကံမရှိလို့တနည်းပြောရှေ့ကုသူနေခဲ့လို့စင်ရဲအောင်တော့စိတ်စင်ရဲမှုမရှိဘူးအမြဲချမ်းသာတယ်စိတ်ချမ်းသာရတယ်ဒါကြောင့်မပြိုသောတောင်မှနေတဲ့ပုံကိုဒီအမြဲတမ်းကြီးပွားချမ်းသာတယ်ဦးဇင်းတို့တက္ကရာကမလေးတိုက်ကြီးတွေကားကြီးတွေစီးမှမဟုတ်ဘူးနော်ဟေးတိုက်ကြီးတွေကားကြီးတွေစီးပြီးတော့တနေ့မှစိတ်မချမ်းသာတဲ့သူတွေဟာအများကြီးရှိတယ်မရှိဘူးလားရှိပါရဲ့ဟေးအဲ့ဒါကြောင့်အနန္တောအနန္တ၅ပါးကိုဘယ်တော့မှမမေ့ပါနဲ့တဲ့အဲ့ဒါမပြိုတော့တောင်းပါနဲ့နံပါတ်၂ကဘာပါလဲမကြွေတော့အသီးကိုစားဆိုတာတခြားမဟုတ်ပါဘူးတဲ့တရဏဂုံ၃ပါးတရဏဂုံ၃ပါးကိုအမြဲမပြတ်ရွတ်ပွားနေပါစိတ်ပါတိဖြစ်စေမပါတိဖြစ်စေအမြဲမပြတ်ရွတ်ပွားနေတဲ့ပုဂ္ဂိုလ်သည်မကြွေတော့အသီးကိုစားတာတဲ့ဟုတ်ရလားမှန်ပါဗျာအေးစိတ်ပါလက်ပါနဲ့အမြဲမပြတ်ရွတ်နိုင်တဲ့ပုဂ္ဂိုလ်ဆိုရင်တော့အဲ့ဒီတရဏဂုံ၃ပါးတည်တဲ့အတွက်ကြောင့်သူဒီအဒီတဘောကအပေတကပိတ်တယ်ဟုတ်လားဥစ္စေတို့သောတာပန်နဲ့တူတူပုဂ္ဂိုလ်ခုနှစ်ယောက်ထဲမှာပါတယ်တရဏဂုံတီတူတယောက်ပါတယ်ဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်မကြွေသောအသီးကိုစားဆိုတာကတရဏဂုံ၃ပါးကိုအမြဲမပြတ်ရွတ်ပွားနေပါအဲ့ဒါမကြွေသောအသီးကိုစားတာဟုတ်ရလားမှန်ပါဗျာအေးနောက်နံပါတ်၃ကမလဲသောမလဲသောအပင်ကိုစိုက်တယ်မလဲတော့အပင်ကိုစိုက်ဆိုတာတခြားမဟုတ်ပါဘူးဦးဇင်းတို့တရားဒဂမတွေ၅ပါးသီလမြဲပါတဲ့ဘာသီလမြဲပါ၅ပါးသီလမြဲပါအေး၅ပါးသီလမြဲရမယ်အဲ့ဒါမလဲတော့အပင်ကိုစိုက်တာဟုတ်လားမလဲတော့အပင်ကိုစိုက်ဆိုတော့ကြည့်နော်လဲတယ်ဆိုတာဘာပြောတာလဲတပင်းနေစိုက်ထားလို့ရှိရင်တချို့ကမြေမခိုင်းတာတို့အမြက်မခိုင်းတာတို့ဦးဇင်းတို့အညာမှာဆိုလို့ရှိရင်ဒီနေ့မိုးကြီးတယ်မိုးကြီးတဲ့ခါကျတော့ဘောစကိုက်မင်းကြီးတယ်နော်သူကအမြက်ကအောက်ကပါတာကိုအဲ့တော့ခဏခဏမြေပြောပြီးတော့ဘာဖြစ်လဲလဲသွားတယ်အဲ့ဒါလဲတဲ့အပင်အဲ့ဒါလည်းပဲဦးဇင်းတို့တရားဒဂမတို့ရဲ့တဏ္ဍာမှာလဲ၅ပါးသီလမြဲနေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဘယ်တော့မှစီးပွားရေးလူမှုရေးကုသိုလ်ရေးကျမ်းမာရေးပညာရေးအဲ့ဒါတွေဘယ်တော့မှမလဲဘူးတဲ့အခုဦးဇင်းတို့မြန်မာနိုင်ငံ၅ပါးသီလမြဲရလားမြဲပါဗျာမမြဲဘူးနော်ဒါဦးဇင်းကနိုင်ငံရေးခေါ်တာမဟုတ်ဘူးနော်မှန်ပါဦးဇင်းတို့ရဲ့ကိုကြစ်တရားဘာသာတရားနဲ့ဦးဇင်းတို့ဟောနေတာဦးဇင်းတို့မြန်မာနိုင်ငံမှာပါဏာတိပါဒတည်တယ်တည်တယ်မလားမှန်ပါဗျာအာဒိဏဒါနကာမေသမိစ္ဆာရမှုတာဝါရတုရာမေရယာဘယ်တိတ်ခါဘုတ်တိအချိုးပေါဆုံးလဲသာမန်ပါဗျာ
ปานาติปาตาแลไม่ได้เว้ยเนาะเปลูดิผิดกุนเนี่ยไม่ดีอะไรน่ะดาน่ะแลไม่เปล่าหรอกเนาะอืมพี่รอกามิตุเมสาสาระมะเกมขิจิอ่ะเปลูดิผิดกุนเนี่ยไม่ดีมุตาวาระก็ มุตาวาระก็อี้จูตอดเด้เนาะเฮ้ตุรามีเรยะเด้จีซาเนียไดมายะเด้สิดาบ่ยะเด้ยะเด้เนียไดมายะเด้เอ้อะคุ73ลิเนี่ยกองลิกองมาลิดิก็อสาเวต้องนี่บีอุเซงก็เปล่าจินนี่ไอ้นี่ญา ก็ในงานยิสกาเราหมดตัวตัวบาตายิสกาอุเซนุเมียนมาในงานก็เทราวาดะบูดะบาตากระบะอะไรมาเทราวาดะบูดะบาตาส่วนเล่มมาท่องท่าละอุเซนุเมียนมาลูมิโอเดียเลยบูดะบาตายานุบีมียาเลยเข้าใจละอ๋อเทราวาดะบูดะบาตาอายุมันเนี่ยเมียนมาลูมิโอดีก็จีซัน ตะจันเยซวยปูยาวเนกระทรวงลาบีนี่ซวยปูยาวเนวาซูลาบีซวยปูยาวเนเบลูดิผิดกุนน่ะโดไม่ยาวมุล่ะยาวมาครับตะชั่วชันทาติเดแม้ตะจันด้วยยาวหมูเดบาเปลือตะจันด้วยจ้ะรอสิปูยาวเลยโหตุ๊เมียในงานนี่อ่ะพุทธบาตาในงานนี่ตะชั่วพุทธบาตาในงานนี่ลีลาจีละเอลุอคาจียิจีมา นั่นก็อสุรกันนี่ไม่ยอมอยากไปเด้อุเซนุเมียซอพะยาปารมีดอผิดสิ9950ดุดิเดมาရှင်เพียงผิดแต่คามาเลยทุนนี้ตุซอเวตุ้ยเนี่ยနိုင်ငံด้วยมาอุโบณีดิมาตาจี9950ยาลุตะหมัดเด้อุโบณีดิมาเนาะอะคุอุเซนุเมียมาနိုင်ငံก็อะดิณีมาอุโบยาเด้อโหดมุล่ะครับเอ้อตะลุผิดนี่ดิ เออุเซนุเมียนมาနိုင်ငံนี่บาဖြစ်နေရလဲမကြီးွားတာဘာကြောင့်လဲเนาะတနည်းအပြင်ပြောရင်၅ပါးတိလဆိုတာကိုကျင့်တိလမြတ်စွာဘုရားကတတ်မှတ်ထားခဲ့တာမဟုတ်ဘူးဒီ၅ပါးတိလကိုမြတ်စွာဘုရားကမဖြစ်မနေစောင့်ရှောက်ရမယ်လို့မြတ်စွာဘုရားဟောယူဟောခဲ့တာဒီ၅ပါးတိလမြတ်စွာဘုရားကတတ်ပတ်ချက်ပေးခဲ့တာမဟုတ်ဘူး ဒီငါးပါးတိလဒီမြတ်စွာဘုရားပွင့်တော်မမူခင်ဟိုကဘာဥကာလကနေပွင့်ပေါ်နေတဲ့ဏိယမတိလတတဝါဒီကြံ့သုံးရမယ်ဏိယမတိလဒါကြောင့်မြာမာမှာစကားရှိတယ်လေငါးပါးတိလကိုခါဝတ်ထမီကဲသို့မြဲရမယ်မပြောဘူးလားပြောပါဗျာဟေးအဲ့ဒါကြောင့်ဒါကဘာဏိယမတိလခေါ်တယ် เออဟုတ်ပြီအရှင်ဘုရားကဘာဏိယမတိလမကျက်သုံးတော့ဘာဖြစ်မလဲမကျက်သုံးရင်အပယ်သွားမယ်ဒါပဲတူရဲ့တတ်မှတ်ချက်ပဲเนาะကျက်သုံးရင်သူကတိသွားမယ်ဒါပဲကျက်သုံးရင်ကောင်းတဲ့လမ်းကိုသွားမယ်မကျက်သုံးရင်မကောင်းတဲ့လမ်းကိုသွားမယ်ကြည့်လीသူများတဲ့တတ်တာကောင်းသလားကိုယ့်ဟာကိုစဉ်းစားပြောနေကြမလို့သူများဥစ္စာခိုးတာကောင်းသလားဟော ตุรบตาเมียเปลี่ยนมาดากองดล่ะครับลิงญาပြောดากองดล่ะลูกเยเตซาตอกซาดากองดล่ะครับครับไม่กองมูไม่กองหญิงไม่กองเนี่ยละเซียนป้อมมาเลยตบบ่อยะล่ะครับเอ้อห่าช่องเจนลุษิยกองเนี่ยละเซียนเพิ่นเลยตะชุกก็กัดเตลูกดิชีตะเดอะเช่นว่า 5 บาติละเมียดาเนี่ยดอตะเนบีล่ะเด้ไฉนมุลิดอตะจี้หญิงจี้บิเสตุหะตุดอตะจี้บิตุเมียโกตัดผิดเตอะเสร็จไม่อยากหญิงตุมาบาเด้ ငါးပါးတိလလုံနေတာပဲဟုတ်ရလားဒေါသကြီးပြီသူများကိုလိန်ညာပြောတဲ့အဆက်မရောက်ရင်ငါးပါးတိလလုံနာတယ်ဒါဒေါသကြီးတာကဒေါသကြီးတဲ့သူ့အကုသတ္တတော်မှာသဘောပေါက်လားပါပါတိလလုံကြုံတာကတိလလုံကြုံတဲ့လမ်းစက်သူ့ဟာသူသွားမယ်ဒါကြောင့်မလို့သွားမရောနဲ့မကတ်နဲ့နော်အဲ့ဒီငါးပါးတိလနဲ့ပတ်သက်ပြီးတော့ဦးစင်းကနည်းနည်းလေးပြောပြခြင်း ਨੇ ဦးဇင်းတို့မြတ်စွာဘုရားအလောင်းတော်ဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ရင်းမှာနိယတဗျာဒိပတ်မစင်မြန်ဘူးလားစင်မြန်ပါဗျာ
ဒီဝင်္ဂရာမြတ်စွာဘုရားရဲ့ခြေတော်ရဲ့မှာလေဒီရှုပ်ွက်ကြီးတွေပေါ်မှာအလျားမောက်ပြီးတော့ဘာလို့လဲတရားဆောက်တယ်မိမိရဲ့ခန္ဓာကိုယ်နဲ့ပူဇော်ပြီးတော့မြတ်စွာဘုရားကိုတရားအဖြစ်လှူတာဟုတ်လားအော်မြတ်စွာဘုရားနဲ့တကွာတန်ကတော့အရှင်မြတ်တို့ဒီငါရဲ့ခန္ဓာကိုယ်ကနေနင်းလျှောက်သွားလို့ငါအသက်ပေးခြင်းပေးပါစေသူမိတာရှင်ရဲ့တေကလေးဟာတကူးရှိတယ်နော် သူတကူးနဲ့အဲ့ဒီတရားဆောက်လိုက်ခဏလေးရဲ့ဒါပေမဲ့သူတကူးမလို့မိမိရဲ့ပင်ကိုလုတ်အားနေပဲကုသိုလ်ယူတာအဲ့ဒါမိမိရဲ့ပင်ကိုလုတ်အားနဲ့ကုသိုလ်ယူတကူးနဲ့အဖြစ်နဲ့လှူတဲ့အခါကျတော့ဒီဝင်္ဂရမြတ်စွာဘုရားကဘယ်လိုပြောလိုက်ပြီးလဲ။နောက်၄သိဉ္ဇင်းနဲ့ကဘာတသိပြည့်တဲ့အခါဗတ္တကဘာမှာဂေါရမမြတ်စွာဘုရားရဲ့လို့ထင်ရှားပွင့်ထုတ်ပေါ်လိမ့်မယ်ဖျားဖြစ်မယ်
Mamila. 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 ဒီဘင်္ဂရာမြတ်စွာဘုရားရဲ့ခြေတော်ရင်းကနေနိယတ္တဗျာဒိပတ်ဆင်းမြန်ပြီးတော့ပါရမီတော်ဒီဖြည့်လာတာပုထုဇဉ်ဘဝနဲ့ပါရမီတော်ဒီဖြည့်လာတာအရိယာလာပုထုဇဉ်ကပုထုဇဉ်ပုထုဇဉ်ဖြစ်တဲ့အတွက်ကြောင့်သူသည်ပုထုဇဉ်တို့ရဲ့စိတ်ဒီမတိမြဲမြောက်ကဲသူပဲဟိုရောက်တည်ရောက်ဒါကြောင့်၅ပါးတိလမာတခါတရံသူ့အသက်ကိုတတ်တယ် ဟမ်ဘာလို့လဲဘုရားအလောင်းတော်တခါတခါတကူးကြီးလုပ်တကူးကြီးဖြစ်တယ်တငါတယ်ဖြစ်တယ်မုဆိုးဖြစ်တယ်သူ့အသက်မှာတပ်ဘူးလားမှန်ပါဗျာအေးပုထုဇဉ်ကိုဟုတ်လားပါရမီဖြည့်တာဖြည့်တာပဲတခါတရံမှာပုထုဇဉ်ဖြစ်နေတယ်တဲ့တော့သူဒီသူ့အသက်ကိုလည်းတတ်ပါတယ်တကူးကြီးအဖြစ်နဲ့ဖြစ်တဲ့အခါမှာသူများဥစ္စာကိုလည်းခိုးယူပါတယ်တိုက်ခိုက်ပါတယ်ဟောကြည့်နော်ဦးဇင်းတို့တခါတခါမှာလေဟာရိဒ
maya gule pia ma mi bale pia along do. Takadia ma le ti yi a yet dwe go tau tong pi bale de. Amu tama bo abo pia kuke zaga le goina amu tama bo abo do ngaro ti yi tau te po gu bo hola. Yesu yi tama pia lo. Sai zama na nau song bo ama sai zama na ye wibe do kaya da era. Ari iyatama sai zama na ga tau ta ne ma tia kia ni da tia shi ma shi tru chinye iyatama ri lau na tau yin ga ni baya along do iyatama ba byo le eri mei ma alaga a chen ma shi bu sila ma shi bu ha mei belu zo lai ta le tu teng ngai chin da chi ni mei lu nga ne lau ma la lau mei khon ni ye twe eri mei ma te yi u yu pi nga do ba lai khe si ya mei chi no Edo mo tari e lo ke bude e, no? Edo jomo lo, ho ga mei ma ga, no so ma chi na lo, du vu, a chen ti la pia si de tre jomo, ta chen yin ma lo, di po gu gu, a chen ti la pia si a ba lo yi, du ba lo le pia su ba le, e pia pia yin ga le, du gu, a chen ti la le, pia si a ba lo yi lo, a lo ma kaun e ni a su ba le tre jomo, no so si sa ma na po wa ne, e la bi lo pia si da, ho ya la. ไอ้อะเบบัวแล้วส่วนไอ้ยะตมะบัวถ้าจังพระอะลองดอปารมีภิเษกกาลมานุเษกกาลบัวปารมีภิเษกนุเษกกาลมาตุตะโกแลตับบาเดตุสาโกแลคุอยู่มิบาเดตะคาเตียฮอล่ะตุระบาตามยาโกแลเปมมามิเกบาเดเตยิอะยะโกแลตอกแค่บาเดตะคาเตียมาอุทุเซมโหลมาเกบูบาเด Dabi me lo mu tawa da go ro ta lo ma ma pyo bu bu de ke ma sa mu la sa ya edi dibengara myet saw phaya ye che do yin ma niyata bya dai pa sin myan ne a chin ga nei sa pi do mu tawa da go ta kha ma ma pyo bu bu de ya a o sia ma kaw mu la Babilo le sura mu tawara le talo ma le kaba ji ku phisi pye nai ne de da jaw edi kan nga ba de ma mu tawada so de taikha pogo myet saw phaya along do bwa ka de takha ma ma chu phit ke bu ke u zin no mya ma de mu tawara ko
Ayo tau deh. Bobo kali. Dua. Di kangawan ne patah berdua ngeh ma kaya ye le. Adi muda wara kangga aji zong ne biya. Kaya ma samu lah. Dajau mulu, uzenu dekala kemari, meledo tebengo saipa sura ngaba tila miebare. Ya ke yo ada maleci, belau pe siye ni besi. Aje tila ne piso ne pogogo, ludai nga liza ya de. Liza ula, siye besi. Pamok, tau sa suwe jam siyo, no? Sa jam siyo siye ni besi. Tu ma aje tila ne piso ne suye, edi pogogo, ludai. Lisa ya deh, oh ya lah, eh apa jauh le? Hah? Oh deh, kujet tila, kujet tila kau lu tugu palu kali Lisa lah, no? Eh raja mulu kujet tila sura deh cahmu bu ngapa tila ba deh raja uzen udah gara kemari ngapa tila sura deh tebengu palu ya men? Saya me era meleto tepengu saike. Ya lu no? Ya. Era suwe nau tuku bale. Makanto yizen ne lau. Makanto yizen sura te chamu pa te sa yi de. Pa yi. Te sa yi. Te sa yi. No? Uzen nu. Nya so biya hoda do mu de. Yara na to pi do ha te sa. ตั้งเตยล่ะติสสารเนี่ยเปียงคัดติ้งกินญินสิล่ะวัฏฏะตุจาบุละวัฏฏะตุก็ตู้เยสลังก็ติล่ะเอเนาะดีอุเซนุโตมาดีๆๆอุเซนุตะกา